ကဲခုတစ်ခေါက်တော့ကဘာကျော်ချောကလက်ထွက်တဲ့နိုင်ငံစီသွားကြမယ်ဆိုနေလားဟဲ့ဟုတ်ကဲ့ပါခွကြကြသိန်းဒီတစ်ခေါက်မှာတော့ Belgium နိုင်ငံ Antwerp မြို့ကိုသွားကြရအောင်ပါကဘာပေါ်မှာအကောင်ဆုံးချောကလက်ထွက်တယ်လို့အတိအမှတ်ပြုခံထားတဲ့ Belgium မှာကုကိုးဆေးကနေချောကလက်ဖြစ်တဲ့အထိလုပ်ပုံအစဉ်အဆက်ပြသထားတဲ့ပြတိုက်ကို Antwerp မြို့မှာဖွင့်ထားပါတယ်ကဘာကျော် Belgium ချောကလက်တွေကိုကိုရိုင်းမြည်နိုင်တဲ့ချောကလက်ပြတိုက်ဖြစ်ပါတယ်မဆုမြတ်မကကဘာတလားခီသွားစီစဉ်ကနေတင်ပြထားပါတယ်ချောကလက်လို့ပြောလိုက်ရင်အကောင်းဆုံးချောကလက်ထွက်တဲ့ Belgium နိုင်ငံကိုလည်းမေ့ထားလို့မရပါဘူး။ကမ္ဘာကျော်တဲ့ Belgium ချောကလက်တွေကို Belgium လူမျိုးတွေကလည်းနိုင်ငံရဲ့ရတနာတစ်ခုလို့ကိုတံပိုးထားကြတာပါ။ကမ္ဘာပေါ်မှာအကြီးဆုံးလို့ဆိုတဲ့ချောကလက်ပြတိုက်ကို Antwerp မြို့မှာ2019ခုနှစ်နှစ်ဆန်းကပဲဖွင့်ခဲ့ပါတယ်။ Chocolate Nation ချောကလက်နိုင်ငံလို့နာမည်ရတဲ့ပြတိုက်မှာနှစ်ရာနဲ့ချီတဲ့ကအသုံးပြုလာတဲ့ Belgium Chocolate လုံနီးကနေချောကလက်ထုတ်လုပ်တင်ပို့ရောင်းချပုံအစဉ်အဆက်ကိုနောက်ဆုံးပေါ်နည်းပညာတွေနဲ့လာကြည့်သူတွေကိုယ်တိုင်ပါဝင်အတွေ့အကြုံယူနိုင်အောင်လုပ်ပေးထားပါတယ်။ဒါကြောင့်ပြတိုက်စားဖွင့်ပြီးလာပိုင်းအတွင်းမှာကိုနိုင်ငံတကာဧည့်သည်တွေရဲ့အားပေးမှုကိုတော်တော်လေးရခဲ့လို့ပြတိုက်တာဝန်ရှိသူတွေကိုယ်တိုင်အံ့အားသင့်ခဲ့ကြပါတယ်။ We opened up in January 2019. We had a soft launch actually. We didn't do it with a big bang. ကျမတို့2019ဇန်နဝါရီမှာပြတိုက်စဖွင့်ပါတယ်။ကျွန်တော်တို့အကြီးအကျယ်လုပ်ပြီးဖွင့်တာမျိုးမဟုတ်ဘဲအစမ်းသဘောစဖွင့်ခဲ့တာပါ။ဒါပေမဲ့နှစ်လအတွင်းမှာပဲ Chocolate Nation ကိုလာကြည့်ကြတဲ့ဧည့်သည် 2000 ခွဲလောက်ရှိပါတယ်။ Belgium ပြည်တွင်းကဧည့်သည်တွေသာမဟုတ်ပါဘူး။ America, Japan, South America နဲ့ Africa ကဧည့်သည်တွေအစုံလာကြပါတယ်။ချောကလက်ထဲပါဝင်မဲ့ပစ္စည်းတွေကိုအကောင်းဆုံးရွေးချယ်အသေးစိတ်လက်ရမြောက်ဖန်တီးကြတဲ့အတွက် Belgium ချောကလက်တွေကကမ္ဘာကျော်တာပါနိုင်ငံကုံဆောင်ချောကလက်တွေကိုဂုဏ်ပြုဖို့ယူနီယက်စပါနဲ့မီကဲလာဟတ်စတိုကစတူယန်ပေ4,300ကျော်အကျယ်ရှိတဲ့ပြတိုက်ကြီးကို3နှစ်အတွင်းမှာအချိန်ယူပြင်ဆင်ဖွင့်လှစ်ခဲ့ကြတာဖြစ်ပါတယ် They had the idea to start a chocolate nation because they ကွန်ပျူတာတဲ့ Belgian chocolate တွေကိုထိုက်ထိုက်တန်တန်နေရာပေးဂုဏ်ပြုအသီးမဲ့ပြုတင်တယ်လို့သူတို့နှစ်ယောက်အကြံရပြီး Chocolate Nation ပြတိုက်ကိုဖွင့်ခဲ့ကြတာဖြစ်ပါတယ်။ Gillian Chocolate Company ထုတ်ကဘာကျော်ပင်လယ်တော်ဝအခွန်ပုံစံမျိုးစုံနဲ့ Seashell Chocolate Chocolate ရေနှစ်ထားတဲ့ Magnum ရေခဲမုံစတဲ့ Belgium ကစထွက်ခဲ့တဲ့ကဘာကျော် Chocolate တီထွင်မှုတွေကိုလည်းဒီပြတိုက်မှာတခန့်တနာပြသဂုဏ်ပြုထားပါတယ်။ One of the particular site of our Belgium chocolate is that we have Belgium chocolate နဲ့ပတ်သက်လို့ထူးခြားတာတွေပြောမယ်ဆိုရင်သိတ်ကိုအရည်သွေးကောင်းတယ်နူးညံ့ပြီးရတာရှိတယ်ဗစက်သေးထည့်လိုက်တာနဲ့ဗစက်သေးမှာပျော်ဝင်သွားပြီး chocolate အရသာကိုကောင်းကောင်းခံစားလို့ရပါတယ်ဒါကလည်းနှစ်ပေါင်းရာနဲ့ချီတဲ့ကအစင်စင်ဆက်ခံလာတဲ့ chocolate လုံနည်းတွေကြောင့်ဒီလိုမျိုးလက်ရမြောက် chocolate တွေဖြစ်တာပါ Belgium လူမျိုးတွေ chocolate လုပ်တဲ့နေရာမှာတော့တကယ်ကိုကျွမ်းကျင်ပါတယ်အကာထူချောကလက်ထဲမှာချောကလက်အနှစ်နဲ့ Hazelnut အစံတွေထည့်ထားတဲ့ Pralin Chocolate မျိုးက Belgium ကထွင်ခဲ့တာဖြစ်ပါတယ်။ဒါကြောင့် Pralin Chocolate ကိုကျွမ်းကျင်သူတွေကအစင်စင်လုပ်ပြတဲ့နေရာကလည်းပြတိုက်ရဲ့ထူးခြားမှုတစ်ခုဖြစ်ပါတယ်။ We have many traditions going back to the Belgian chocolate. Also the first Pralin Belgian chocolate တွေနဲ့ပတ်သက်ရင်အစင်လာတွေအများကြီးရှိပါတယ်။ Pralin အမျိုးအစား Chocolate ဆိုရင် Belgium ကထွင်ခဲ့တာပါ။နွိုင်ဟောင်းဆိုတဲ့ချောကလက်ဖန်တီးသူက1912ခုနှစ်ကတည်းကစလုပ်ခဲ့တာဖြစ်ပါတယ်။သူ့ရဲ့ဇနီးတွေကလည်း1915ခုနှစ်မှာချောကလက်ထည့်ဖို့ဖဲချိုးနဲ့ချီတဲ့ဘူးလက်လာလေးတွေထွင်ပါတယ်။ Pralin Chocolate တွေကိုထည့်တဲ့ Belgian Chocolate ဘူးလက်လာလေးကသိတ်ကိုကြော်ကြားခဲ့တာပါ။ဒါကြောင့်ချောကလက်နဲ့ပတ်သက်လို့ Belgium မှာထွင်ခဲ့တာတွေသိသင့်တာတွေအများကြီးရှိပါတယ်။ချောကလက်လုတ်တဲ့ကိုကိုစီတွေ Belgium နိုင်ငံကိုတင်သွင်းတာတစ်တစ်ကိုတန်ချိန်3သိန်းကျော်တယ်လို့အစိုးရရဲ့ကိန်းဂဏန်းတွေအရသိရပါတယ်။ Belgium နိုင်ငံတော်ဝန်ကိုကိုစီတန်းစင်လုပ်ငန်းနဲ့ချောကလက်လုပ်ငန်းကုမ္ပဏီစုစုပေါင်း900လောက်ရှိပါတယ်။ Belgium ကနေနိုင်ငံတကာကိုတင်ပို့တဲ့ချောကလက်တန်ချိန်6သိန်းလောက်နှစ်စဉ်ရှိပြီးတော့ချောကလက်လုပ်ငန်းကရတဲ့ဝင်ငွေကလည်းတစ်နှစ်ကိုဒေါ်လာ5ဘီလီယံထက်မနည်းပါဘူး။အခုလိုကိုကိုစီတွေကနေချောကလက်ဖြစ်တဲ့အထိအစင်စင်ဘလို့လုတ်တယ်လဲဆိုတာကို Chocolate Nation ပြတိုက်မှာအသေးစိတ်လေ့လာနိုင်ပါတယ်။လက်လက်ဆက်ဆက်လုတ်ထားတဲ့ချောကလက်မျိုးစုံကိုလည်းပြတိုက်လာကြည့်သူတွေစိတ်ကြိုက်မြည်ကြည့်လို့ရကြပါတယ်။ It's great amazingly. ရောကောင်းပါတယ်။ပြတိုက်ကိုတော့ကြည့်မှမသိပါဘူး။ချောကလက်အကြောင်းတွေအများကြီးသိရတယ်။ချောကလက်တွေလည်းမြည်ကြည့်လို့ရပါတယ်။ဒီပြတိုက်ထဲမှာဖွင့်ထားတဲ့စားတောက်ဆိုင်ကလည်းခေတ်သစ်နည်းပညာတွေနဲ့ထူးခြားတဲ့အတွေ့အကြုံတွေကိုရစေပါတယ်။ချောကလက်တွေ၊ရေခဲမုံတွေ၊ခရီးမုံတွေလိုမုံအချို့မျိုးစုံကကိုယ့်ရှိကပကတ်ထဲမှာအလိုလိုပေါ်လာအောင်လုပ်ထားတာကိုဧည့်သည်တွေအကြိုက်တွေ့ကြပါတယ်။ Belgium နိုင်ငံ Antwerp မြို့ကချောကလက် Nation ပြတိုက်ဝင်ကားကတော့ကလေးလက်မှတ်တစ်စောင်ကို17 Euro ၊လူကြီးလက်မှတ်တစ်စောင်ကို15 Euro ပေးရမှာဖြစ်ပါရဲ့ရှင်။